မျိုးဝလာတဲ့ဒေါ်ရိတ်စိန်မြေလေးရဲ့ပုံစံတစ်မျိုးပဲနော်အင်းလေဒေါင်းယောဂဆိုလားကလေးမိဘတွေကလည်းနေဘက်မှာငွေသွားရှာနေလို့ခဏလာတာတွေပြောတယ်ဒေါ်ရိတ်စိန်တော့ထင်ရခတ်မှာအဲ့ဒီစကားလေးကိုဒေါ်ရိတ်စိန်ကကြားလိုက်တယ်ငါမြည်လေးလေကလေးပဲလေစော့ကျင်ရှာမှာပေါ့တရတော့နေကင်းမက်တစ်ခုမှာဘိုးတူတို့အဖွဲအရင်ရတဲ့အပင်ကြီးအောင်မှာထိုင်ကစားနေတော့ရွာလေလန်းကိုကားကြီးတစ်စီးဝင်လာခဲ့ဟေးဘယ်ကကားလဲမသိဘူးလှရင်တော့အကြီးပဲမြို့ကကားတင်နေတို့ရပဲဒီလိုကားမမြင်ဘူးပေါ့ဘသူ့ရင်လားလေတာလည်းမသိဘူးအေးနော်ဟုတ်ပါအကြီးတော်ကြီးစိန်နေတူကားဝါဆင်းလာတဲ့ကောင်လေးကိုကြည့်ပြီးတုတ်ဖုံးဟာကောင်လေးပုံလေးဟာတမျိုးလေးနော်အဲ့ဒီကောင်လေးလိုပုံစံတပြေကုန်းမှာရှိတယ်လို့ပဲညနာတူရဲ့ချင်းလေ။အော်ငါသိပြီစားရဲဖက်ဘူးတဲ့ဒေါင်းရော့ကဖြစ်တယ်ဆိုတာ။အမေမိဝိုင်းကဘယ်စိုးလို့လဲငါတော့မသိဘူး။ဟဲ့ငါကစာဖက်တယ်လေ။အဲ့ဒီအချိန်မှာပဲဒေါ်တန်းကြီးကအိမ်ထဲကနေထွက်လာတယ်။အေးမနက်ကဖုန်းဆက်တော့ညနေမှရောက်မယ်တင်တာစောသားပဲ။လင်းလေးကြီးလာပြီနော်။ကောင်လေးကဘာမှမပြောဘဲပြုံးပြတယ်။ဖိုးတူကအဲ့ဒီခါမှာမိဝိုင်းဘက်ကိုလှမ်းမိလိုက်တယ်။ဒေါ်ရေးစိန်ရဲ့မြို့ကမြင်းလေးနဲ့တူတယ်။ဟုတ်မယ်ငါကြားဘူးတဲ့။သူ့မြင်းလေးကပုံမှန်မဟုတ်ဘူးတဲ့။ဒေါ်ရေးစိန်နဲ့ဒေါ်တန်းကြီးလည်းတယောက်နဲ့တယောက်စကားပြောနေကြတယ်။ဖိုးတူတို့အဖွဲကတော့ကောင်းလေးလင်းလင်းကိုပဲအာယုံဆိုင်နေမိတာပါ။လင်းလင်းကတော့လက်လေးကိုလှုပ်လိုက်မြေပြုံငုံကြည့်လိုက်လုံးနေတယ်။ဖိုးတူ तू ကငါတို့နဲ့အသက်တူလားမသိဘူးနော်။ဖိုးတူကခဏစဉ်းစားတယ်။မသိသေးဘူး။ဒါမဲ့နောက်နေ့ကျသွားမေးကြည့်ကြတာပေါ့။နေလေကင်းတကူမှာဒေါ်ဟိစိန်အိတ်ရှင်တာကလေးတွေရည်တံပြေးလာတဲ့နေကြားနေရတယ်။ပိုတူတို့အဖွဲလဲလမ်းမေးမှမဟုတ်ဆိုင်ရင်စော်ကစားနေကြတယ်။အိမ်ထဲကနေလင်းလင်းကခြံတကားကြားလေးကနေအပြင်ကိုချောင်းကြည့်နေတယ်။အဲ့ဒီအချိန်ဒေါ်ဟိစိန်ကလင်းလင်းနားကိုလာပြီးတော့လင်းလင်းအပြင်မထွက်သေးနဲ့နော်။ဟုတ်ကဲ့ဘဘ။ဒေါ်ဟိစိန်ကခြံနေရထိုင်ကုန်မှာထိုင်ရင်လမ်းဘက်ကိုကြည့်နေတယ်။ရွာသူရွာသားတချို့ကလမ်းကဖြတ်သွားရင်နဲ့မြို့ဝလာတဲ့ဒေါ်ရိတ်စိန်မြေလေးရဲ့ပုံစံတစ်မျိုးပဲနော်အင်းလေဒေါင်းယောဂဆိုလားကလေးမိဘတွေကလည်းနေဘက်မှာငွေသွားရှာနေလို့ခဏလာတာတွေပြောတယ်ဒေါ်ရိတ်စိန်တော့ထင်ရခတ်မှာအဲ့ဒီစကားလေးကိုဒေါ်ရိတ်စိန်ကကြားလိုက်တယ်ငါမြည်လေးလေကလေးပဲလေစော့ကျင်ရှာမှာပေါ့လင်းလင်းအပြင်ထွက်စော့ကျင်လားဟုတ်ပါပါစော့ကျင်လေအိမ်ရှိလမ်းပြီးမှတော့ဖိုးတူတို့အဖွဲကအိမ်မက်ကိုလှမ်းကြည့်နေကြတယ်လင်းလင်းထွက်မလာဘူးနော်သူ့အဖွာကလေးကိုစိုးရိမ်နေရတဲ့နေအေးလေလူတွေကလည်းပြောဆိုနေကြတာကိုဖိုးတူကအိမ်ဘက်ကိုနည်းနည်းကြာကြာကြည့်ပြီးမနှက်ပြန်ကြရင်ငါတို့သူ့ကိုခေါ်ကြည့်မယ်ဟုတ်တယ်ငါလည်းသူ့ကိုစိတ်ဝင်စားလို့မဟုတ်လေယူခဲ့မယ်ကွာသူ့လည်းကြွေးအောင်နောက်တနေ့မနက်မှာဒေါ်ရေးစင်အိမ်ရှိချမ်းဝန်းမှာငှက်လေးတွေရဲ့အတန်လေးတွေကိုကြားနေရတယ်လင်းလင်းကခြံထဲကထိုင်ကုန်သားမှတိုင်ပြီးကားရုပ်လေးနဲ့စော့ကစားနေတယ်ဒေါ်ရေးစင်ကမနက်စာပြင်ဆင်နေပြီးလင်းလင်းကိုကြည့်နေတယ်ဖိုးတူတို့အဖွဲကလက်ထဲမှာမုံထုတ်လေးတွေကင်ပြီးဒေါ်ကြီးစိန်တို့အိမ်ဘက်ကိုရှောင်းလာကြ၏လင်းလင်းကသူတို့ကိုတွေးလိုက်တော့ပျော်သွားတယ်ဒေါ်ကြီးစိန်ကအချိန်လေးကိုသတိထားမိပြီးလင်းလင်းသားကိုနားထိုင်တယ်ဖိုးတူတို့ကလင်းလင်းနဲ့စော့ကျင်လို့နားကြတာလားဟုတ်ပါတယ်အရေးတော်ကြီးစိန်ကျွန်တော်တို့လင်းလင်းကိုခဏခေါ်စော့ကျင်လို့ပါတားကသူ့အတွက်မုတ်ပါယူလာတယ်ရှိရဲ့အရေးလင်းလင်းကတက်ဘလောက်ရှိပြီလဲလင်းလင်းက8နှစ်လေငပိန်တို့ထက်တော့ငင်းမဲ့တင်နေအော်ဟုတ်တယ်ဒါဆိုလင်းလင်းကမောင်လေးပေါ့စော့ကျင်ရင်ခေါ်စော့ဒါပေမဲ့အိတ်ရှိနာပဲနော်ဖိုးတူတို့အားလုံးပျော်ရွှင်သွားကြတယ်ဟုတ်ကြီးလင်းလင်းကိုတေချာကြည့်ပါမယ်တော်ဘောကလက်တရမုတ်ထုတ်ကိုလှမ်းပြတယ်ရော့ဒီမုတ်ကလင်းလင်းရဲ့အတွက်လင်းလင်းကမိဝိုင်းကိုတစ်ချက်ပြုံးပြီးတော့ကြည့်လိုက်တယ်ကျေးဇူးတင်ပါတယ်ခင်ဗျအေးဟိုဒါဆိုလဲခေါ်သွားလင်းလင်းအရင်မပြေးအောင်နော်ဟုတ်ပါဖိုးတူတို့အဖွဲနဲ့တူလင်းလင်းကကြံမြင်ကိုလိုက်သွားတယ်အဲ့ဒီအချိန်မှာဖိုးတူတို့အဖွဲနဲ့လင်းလင်းကအိမ်ရှိလမ်းပြီးမှဘောလုံးလေးနဲ့စော့နေကြတယ်လင်းလင်းရဲ့မျက်နှာမှာလည်းပျော်ရွှင်တဲ့အပြုံးလေးတွေနေပေါ့အဲ့ဒီရဲ့အချိန်လမ်းတစ်ဘက်ကနေဘူကြီးအောင်ဘူးမောင်ဘူးတို့လာနေကြတာမြင်ရတယ်အောင်ဘူးနဲ့မောင်ဘူးကလင်းလင်းကိုတွေးလိုက်တော့ဟေးဒီကလေးကဘာတူလဲမမြင်ဘူးပါဘူးငါတို့စော့နေကြနေရမှာလူသစ်တွေဝင်လာတော့
နည်းနည်းအဆင်မပြေတယ်လို့ပဲဖိုးတူကချက်ချင်းပဲအလဲကိုထွက်ရလိုက်တယ်သူကလင်းလင်းနဲ့အကြီးတော်ကြီးစိန်ရင်ကြီးငါတို့နဲ့ခဏလာစော့နေတာသူကငါတို့နဲ့မတူလေအရန်လည်းမပြေးနိုင်ဘူးအကြီးကတယောက်တည်းစိတ်မချလို့ငါတို့ကခေါ်လာပေးတာဘိုးကြီးကအချင်းလေးကိုကြည့်လိုက်တယ်အော်ဒါဆိုအဆင်ပြေပါတယ်ငါတို့လည်းမသိလို့မေးတာပါအောင်ဘူးကလင်းလင်းကိုကြည့်လိုက်တယ်သူကငါတို့တည်းငယ်သေးတယ်လို့ပဲငါတို့ကဘောလုံးကန်မှာအသက်ကတော့မငယ်ဘူးဒါပေမဲ့ तू ကမင်းတို့လောက်တော့မသိဘူးပေါ့လင်းလင်းကနည်းနည်းကြောက်နေတယ်လို့ပုံစံဖြစ်လာတယ်ဖိုးတူကဒါကိုသတိထားမိပြီးချက်ချင်းပြောလိုက်တယ်မကြောက်နဲ့လင်းလင်းအိမ်ရှိနားမှာပဲဆိုရင်တူတူဆော့လို့ရပါတယ်မဘိုးကလည်းခေါင်းညှက်လိုက်တယ်အေးဒါဆိုအားလုံးနဲ့တူဆော့ကြတာပေါ့တော့ပေါ့နေဝိုင်းနဲ့ငပိန်တော့သဘောတူတယ်လို့ပြောလိုက်ကြတယ်ဒါဆိုတူတူဆော့ရအောင်ပြီးရင်မုံစားကြမယ်လေလင်းလင်းကတုပ်ပေါင်းကိုကြည့်ပြီးတော့လင်းလင်းလေးဆော့လို့ရမလားရတာပေါ့လင်းလင်းရဲ့တူတူဆော့ကြတာပေါ့အဲ့ဒီအချိန်ကစပြီးကလေးတွေအဖွဲနှစ်ဖွဲပေါင်းပြီးတော့ဘောလုံးကန်စားပျော်ပျော်ပါပါဆော့ကစားကြတယ်နောက်တစ်နေ့ရောက်တော့ဖိုးတူတို့အားလုံးကစားပြီးနားနေချိန်မှာလင်းလင်းကလမ်းဘေးမုတ်ဆိုင်ကိုလှမ်းကြည့်နေတယ်လင်းလင်းမုတ်စားကျင်လို့လားလင်းလင်းကခေါင်းညှက်လိုက်တယ်ဒါဆိုကိုယ်တိုင်သွားဝေကြည့်မတို့ကြည့်နေမယ်လင်းလင်းကမုတ်ဆိုင်ရှိသွားရက်ပြီးဆိုင်ရှိကိုကြည့်နေတယ်ဘာယူမလဲတာဟိုအဲ့ဒါလုံးလုံးလေးဘာလုံးလုံးလေးလဲတာရဲ့လင်းလင်းကလက်နဲ့ဝိုင်းပြပြီးမုတ်တီကိုလက်ညှိုးထိုးပြနေတယ်ဟိုဒီလိုလုံးတုံဘောကအနားကိုရောက်လာတယ်ဟိုသူပြောတာဒိုးနဲ့မုတ်ထုတ်ကိုပြောနေတာတင်နေမုတ်နမဲပြောရတယ်လင်းလင်းရဲ့မုတ်အကွင်းလေးလို့ပြောရတယ်လင်းလင်းကခဏစဉ်းစားတယ်ဟိုအရသာကောင်းနေဟာကြဟိုမုတ်အကွင်းအော်ဟုတ်ပြီအကွင်းဆိုရင်အန်နီယိုဆိုင်မှာကုန်နေရဲ့ကွလင်းလင်းရဲ့မျက်နှာလေးကညှိုးသွားတယ်ဟုတ်တယ်အဲ့ဒီမုတ်ကငါဝယ်စားလို့ကုန်တာလင်းလေးကြိုက်တာငါတိတ်ကြိုက်တယ်မုတ်အကွင်းပဲဒါဆိုနေ့စီမှာအဲ့ဒီမုတ်ကြံနေလားတော့ပေါ့မကြံတော့ဘူးကငါစားလို့ကုန်ပြီအဲ့ဒီမုတ်စားကျင်တာတာအဲ့ဒီမုတ်စားကျင်တာတခြားမုတ်ရောမစားကျင်ဘူးလားလင်းလင်းမစားကျင်ဘူးအဲ့ဒီမုတ်ပဲစားကျင်တာအဲ့ဒီမုတ်ပဲကြိုက်တယ်ကဲငါတို့ဘယ်လိုလုပ်ကြမှာလဲတုပ်ဘောကအကြံရသွားတယ်လင်းလင်းအဲ့ဒီမုတ်တဲ့ကောင်းတဲ့မုတ်ရှိရစားမလားလင်းလင်းကခေါင်းညှက်လိုက်တယ်တုပ်ဘောလေးဆိုင်ကြီးစီးကနေစီးပြားတထုပ်ဝင်လိုက်တယ်နောက်တော့လင်းလင်းကိုပေးလိုက်တယ်ရှော့လင်းလင်းဒါကပိုကောင်းနေစကြည့်ချုပ်ချင်းလေးလင်းလင်းလေးတုပ်ဘောပေးတဲ့စီးပြားကိုစားကြည့်ပြီးတော့ကြိုက်သွားတယ်ဒီလိုကြာငါတို့တုပ်ဘောကညံတော့ကောင်းတာငါတို့မနှက်ပြန်လင်းလင်းကိုဝေလူတော်တွေခေါ်သွားရအောင်အဲ့မှာကစားလို့ကောင်းတယ်လေဟာမိုက်တယ်သွားမယ်ဟဲ့တုပ်ဘောမင်းကကလေးတက်စိုးနေပြီနော်ကဲလင်းလင်းငါတို့မနှက်ပြန်ဝေလူတော်တွေကိုသွားကစားရအောင်အဲ့ဒီမှာကစားလို့ကောင်းတယ်ကွာသိလားမင်းပြောသွားလိမ့်မှာလင်းလင်းကခေါင်းညှိလိုက်တယ်ဒါဆိုငါတို့အဖွဲများဘိုးကြီးတို့အဖွဲနဲ့လည်းချိန်ထားလိုက်မယ်ကောင်းနေအဖွဲများလေးကောင်းနေပေါ့တာယာတဲ့မနေ့ကလေးတစ်ခုမှာစားစရာပါတဲ့လွယ်ရီကိုစင်လွယ်ပြီးဘိုးတို့အဖွဲနဲ့လင်းလင်းတို့ကတော်ရီကိုထွက်လာကြတယ်ဘိုးကြီးတို့အဖွဲနဲ့လည်းချိန်ထားတာဆိုတော့ပြောစရာကောင်းတဲ့ခီးစင်လေးဖြစ်မယ်လို့တွေးနေကြပါတယ်နေအောင်လေးတွေကတောအပေါ်ကနေတည့်ရကြတယ်ထိုးချနေတယ်ဒီနေရာကဘယ်နှခါလာမယုံဘူးနော်ပြောစရာကောင်းတယ်လင်းလင်းကပတ်ဝန်းကျင်ကိုကြည့်တယ်အရန်လှရနော်အပင်လေးတွေကမြို့မှာမတွေ့ဘူးအဲ့ဒီရဲ့ချိန်တကြားဘက်ကနေဘိုးကြီးအောင်ပူနဲ့မောင်ပူတို့လည်းရောက်လာကြတယ်မုတ်တွေအများကြီးပါတယ်ဟိမင်းတို့တက်ပါယူလာတယ်ကလေးတွေအဖွဲနှစ်ဖွဲပေါင်းပြီးတော်ရဲကိုဆက်ရှောက်လာခဲ့ကြတယ်တော်ရဲမှာငှက်တန်နေလေးတိုက်တန်နေကြားနေရပြီးကလေးတွေအားလုံးပျော်ရွှင်နေပြီမင်းတော်ရဲရောက်မှဖိုးသူကနောက်ဘက်ကိုလှည့်ကြည့်လိုက်တယ်ဟာလင်းလင်းရောအားလုံးရုတ်တရက်ရက်သွားကြတယ်မင်းတို့နောက်မှာပဲပုတ်လားဘိုးကြီးကလည်းပတ်ဝန်းကျင်ကိုကြည့်လိုက်တယ်ဟာမရှိတော့ဘူးလင်းလေးရေလင်းလေးရှိလားလင်းလေးဘက်မှာလေတော်ထဲမှာအတန်ကြီးပြန့်သွားပြီမင်းပြန်တုတ်မြန်တယ်မကြားရအောင်ဘိုးသူရဲ့မျက်နှာမှာစိုးရိမ်မှုတွေပေါ်လာပြီမင်းစေးရေးထားပြီးလိုက်ရှာကြမယ်ညနေမရောက်ခင်တွေ့အောင်ရှာရမယ်ကွာသူ့စီမှာမုတ်လွယ်တော့ပါသွားတယ်မရှိဘူးဟောပဲသူဖွင့်စာတက်မှာပါနော်ရှားလို့ငပိန်ဟာခုနကငါတို့စမ်းချောင်းသားမှာထိုင်တာတော့သူငါးလေးတွေဖမ်းကျင်နေပြောတာသူအဲ့ဒါကိုစိတ်ဝင်စားနေရဟာအဲ့ဒီနာကိုသွားရှာကြစို့ကလေးတွေအဖွဲလိုက်တော်ထဲမှာလင်းလင်းမြူအော်ခေါ်ရင်လိုက်ရှာကြပါတယ်တခြားတစ်ဖက်မှာတော့ဝေလူတော်အတွင်း
တပင်အကျဲရောက်လေးတစ်ခုမှလင်းလင်းကပင်ပန်းသွားလို့ထိုင်းနေတယ်လင်းလင်းကမျက်ရည်လေးတွေဝဲနေပေမဲ့မငိုပဲသူ့လွယ်ကိုဖွင့်ပြီးကြည့်လိုက်မိတယ်အထဲမှာမုတ်တွေရှည်ဘူးတွေနဲ့တူစောင်းလေးနဲ့ခဲတံလေးကိုတွေ့လိုက်ရတယ်လင်းလင်းကစောင်းနဲ့ခဲတံကိုထုတ်ပြီးစောင်းပေါ်မှာပေါ်ရမုံဆွဲလိုက်တယ်ပုံထဲမှာဘောလုံးကိုကင်ထားတဲ့ဖိုးထုရဲ့ပုံဖိုးထုပုံလေးကိုဆွဲနေရင်လည်းလင်းလင်းဟာဖိုးထုခဏနေလင်းလင်းကိုလာခေါ်မယ်မလားလင်းလင်းကပုံဆွဲရင်းထိုင်နေတယ်တော်တရအတန်နေခက်ဝေးကနေနည်းနည်းကြားလာတယ်ညနေခင်းနေဆောင်လာပြီးတော့လေကလည်းအေးစိတ်စိတ်တိုက်လာတယ်လင်းလင်းကတစ်ပင်အကျအောင်မှထိုင်ရင်စောင်းပေါ်ပုံဆွဲပြီးသွားပြီအဲ့ဒီအချိန်တစ်ပင်တစ်ဘက်ကနေအတန်တစ်ခုကြားလိုက်ရတယ်လင်းလင်းရဲ့မျက်လုံးနဲ့တောက်ဖသွားပြီးတော့ဖိုးထုလားဒိုင်မဲထွက်လာတာမွေလေးတစ်ကောင်မှတရွက်ကြားကနေတပြင်းပြင်းလှမ်းလာနေတယ်လင်းလေးရုပ်တရက်လန့်သွားပြီးတော့နောက်ကိုနင်းနေဆုပ်လိုက်တယ်မလာနဲ့တရွက်ပေါ်မှာလှုပ်ရှားတဲ့ထထွက်လာတယ်အဲ့ဒီအချိန်မှာဖိုးထုတို့အဖေကဆန်းချောင်းနားမှလေးရှောင်မတွေးလို့စိတ်ပူနေပါပြီမိဝိုင်းကငုံမဲမဲနေလင်းလေးတော့ကြောက်နေတော့မှာပဲနေဆောင်နေပြီးတွေ့မှဖြတ်မှာဟာလင်းလေးအတန်ကိုအဝေးကနေကြားလိုက်ရတယ်ဖိုးထုတို့ရဲ့မျက်လုံးနဲ့မျောလေးချက်ပြန်ပေါ်လာတယ်လင်းလေးရေဘာမှလဲကြားရင်ပြန်ထူအောင်လင်းလေးနားမှာမွေကြီးဖိုးထုတို့အဖေနဲ့ဘိုးကြီးအောင်ပူးနဲ့မောင်ပူးတို့ကအတန်လာရစီပြေးသွားပြီးတော့အချိန်လေးကိုမြင်လိုက်ကြတယ်လင်းလေးမလောက်နဲ့နော်ညင်ညင်လေးနေဘိုးကြီးနဲ့ငပင်ကချက်ချင်းနဲ့မြေပြင်ကတိတ်ကိုင်းရှိတဲ့ကြောင်ကောက်ယူလိုက်ကြတယ်အားလုံးပဲနောက်ဆုံးငါကြည့်လို့ဘိုးကြီးကတိတ်ကိုင်းနဲ့မြေကြီးကိုလှမ်းရိုက်လိုက်တယ်တွားရှုတော့ဟာဒီမွေရတော့အတန်ကြားလိုက်တော့မွေလေးကလန့်သွားပြီးအမြန်လှည့်ပြေးသွားတယ်မိဝိုင်းနဲ့တို့ဘွားချက်ချင်းနဲ့လင်းလေးနားကိုပြေးသွားကြတယ်အစင်ပြေလားလေးလေးဘယ်နားထိသွားသေးလဲမကြောက်နဲ့နော်လာတူတူပြန်ကြမယ်လင်းလေးကမျက်ရည်နဲ့ဝဲပြီးတော့မထိပါဘူးဖိုးထုကလင်းလေးကိုအနားကိုဆွဲခေါ်လိုက်တယ်တောင်းမှန်ပါတယ်ငါတို့ကမင်းရဲ့လက်ကိုဆွဲထားမှာဖိုးထုတို့လာခေါ်မယ်လို့လင်းလေးသိတယ်ပြန်ကြရအောင်နေဆောင်နေပြီလူကြီးတွေစိတ်ပူနေလိမ့်မယ်အေးပြန်ကြတာပေါ့လင်းလေးကလက်တရဆောင်ကိုဖိုးထုဘက်ကိုလှမ်းပေးလိုက်တယ်ဟာလင်းလေးကငါ့ပုံဆွဲထားတာပဲဒါဆိုပုံဆွဲတတ်တာပေါ့ဟုတ်ကိုဖိုးထုညနေလင်းဝင်ကနေပြီဆိုတော့အားလုံးဝေလူတော်ကနေခတ်သက်လေးပြန်ထွက်လာကြတယ်အဲ့လိုနဲ့လင်းလေးတယောက်ပကြီးဆွဲတတ်မှန်းသိသွားတဲ့ဖိုးထုတို့ကလင်းလေးနားမှာဝိုင်းပြီးတော့ထိုင်းနေကြတယ်ဖိုးထုတို့ရေညီလေးကိုခဏကြည့်တောင်းအကြီးခိုးဘက်ထိမှာအကျေးတောင်းသွားအောင်ဟုတ်ရီစိတ်ကြပါသားတို့ကြည့်ထားမယ်လင်းလေးငါပုံလေးဆွဲပေးအောင်နော်ငါရောက်စုပ်ခဲတဲ့ငါပြမယ်မင်းဆွဲပြီးရင်အကြောင်းလေးခြေကြရအောင်ငါ့ကိုလည်းတောင်းဝိစုံနဲ့တပေါင်းလောက်ဆွဲပေးပါကွာမင်းဆွဲတာသဘောကျလို့ဟုတ်ပါနော်သူဆွဲတာလေဖိုးထုပုံတော်တော်တူတာလင်းလေးကပကြီးဆွဲတိတ်တော်တာပဲငါတို့ကမသိခဲ့တာဟာအကြီးတော်ကြီးစိတ်ပြောတာတော့လင်းလေးကမြို့မှာကြောင်းတက်တာ2 တန်းတောင်ရောက်နေပြီတဲ့ပကြီးတင်တန်းလေးတက်တယ်ပြောတယ်ဟာလင်းလေးပေနဲ့မရလင်းလေးကိုတော့ချက်တာနော်သူတို့ကပတ်စံလေးရှိပုံပေါ်တယ်ပတ်စံရှိလို့ကားကောင်းဆိုင်နဲ့လာပို့တာပေါ့ကွာဟိဟုတ်တာပဲငါမေ့သွားလို့ဖိုးထုတို့စကားဝိုင်းဖွဲနေစဉ်လင်းလေးကပုံလေးတစ်ပုံဆွဲပြီးသွားပါပြီအပီးတက်မပြီးသေးပေမဲ့အကုန်လုံးကဟာတော်ပုံပြီတယောက်မျက်နှာတယောက်ကြည့်ပြီးပျော်ရွှင်စွာနဲ့ရီမောလိုက်ကြတယ်အဲ့ဒီအချိန်မှာပဲတော်ရေးစိတ်တယောက်ပြန်လာခဲ့ပါတယ်ဘာလို့နဲ့လင်းလေးရောက်လာတာလေအခုလားနေဆို2 လရှိပြီနော်ရွာထဲမှာလည်းလင်းလေးကချစ်စရာကောင်းလို့တရားလုံးရဲ့ချစ်တော်လေးဖြစ်နေပြီ8 လဆိုကြောင်းတက်ရတော့မှလင်းလေးကိုလာမခေါ်ကြသေးဘူးလားကြီးရဲ့လာခေါ်ရင်လာခေါ်မှလीသူ့မိလည်းအိမ်ပြန်ရောက်နေပြီလင်းလေးကဖုန်းဆက်တိုင်းမပြန်ချင်သေးဘူးဆိုပြီးငိုးနေလို့လာမခေါ်ရသေးတာလင်းလေးမပြန်ချင်ဘူးနော်ပွားကိုဖိုးထိုးနဲ့ပဲနေမှာမမတို့လည်းကြောင်းတက်ရတော့မှလင်းလေးရဲ့လင်းလေးလည်းကြောင်းတက်ရမယ်လीဟုတ်တယ်လင်းလေးရဲ့လင်းလေးလည်းကြောင်းဝတ်တင်ငယ်ချင်းတွေကိုမလွမ်းဘူးလားဟုတ်မလွမ်းဘူးကိုဖိုးထိုးတို့ကိုပဲလွမ်းတာအမလီငါမီးလေးကစကားအိတ်တက်နေတာလင်းလေးကိုတိုင်းတင်ပေးနေငပင်ဟာဒါဆိုငါတို့တိုင်းတင်တာကိုအမြန်ပြီးအောင်တင်ပေးမှဖြစ်မှာလင်းလေးသွားကြစို့လင်းလေးစိတ်ပြောင်းပြောလိုက်ပေမဲ့အားလုံးရဲ့မျက်နှာမှာတော့စင်မကောင်းဖြစ်တဲ့ပုံလေးတွေကပေါ်နေပါတယ်တာယာတဲ့မနက်ခင်းလေးမှာခြံဝန်းလေးကိုကားတစ်စီးဝင်လာတယ်ဖိုးထုတို့ကမနက်စာစားပြီးတိုင်းလေးချင်းမှုပြင်းနေကြချိန်မှာဟေးကားတစ်စီးလာနေရဲ့ကွဟိုတခါလာတဲ့မြို့ကကားပဲမလားကားရက်သွားပြီး
ဦးလေးကြီးတယောက်ဆင်းလာတယ်လင်းလင်းကပကြီးစာအုပ်ကင်ထားပြီးမျက်လုံးပြူးပြူးနဲ့ကြည့်နေတယ်ဟမ်ဒရိုက်ဘာဘာတိုင်းလင်းလင်းဒေါ်ကြီးစိန်ကလင်းလင်းကိုချက်ချင်းပဲဖတ်လိုက်တယ်လင်းလင်းမျက်ရည်ဝဲလာပြီးဖိုးထုတို့ဘက်ကိုပြန်လေးကြည့်လင်းလင်းမြို့အကားနဲ့လာခေါ်ပြီနော်ဟုတ်ဒါပေမဲ့တားเจ้าမြတ်တရားမေးချင်းရောက်ပြီလေလင်းလင်းရဲ့လင်းလင်းဒီမှာပြောခဲ့တာသိပါတယ်ဒါပေမဲ့เจ้าမတက်လို့တော့မရဘူးလေလင်းလင်းကခဏတိတ်သွားပြီးပကြီးစာအုပ်တွေကပုံတစ်ပုံထုတ်ပြလိုက်တယ်ဖိုးထုတို့အားလုံးကိုဆွဲထားတဲ့ပုံလေးပါဒါလေလင်းလင်းဆွဲထားတာဖိုးထုတို့မမေ့အောင်လို့မမတို့လည်းလင်းလင်းကိုမမေ့ပါဘူးကွယ်နောက်တစ်ခါပြန်လာရင်ငါပုံပို့တူအောင်ဆွဲပေးရမယ်နော်အားလုံးရှိသွားကြပြီမဲ့မျက်လုံးတွေမှာတော့စင်မကောင်းမှုလေးတွေပေါ်နေပါတယ်တိုင်းလည်းမမေ့နဲ့နော်လင်းလင်းမြို့မှာလဲလေးကျစ်ဟုတ်လင်းလင်းတိုင်းလဲလေးကျစ်မှာပကြီးလဲဆက်ဆွဲမယ်ဒရိုင်မာဦးလေးကြီးကဒေါ်ကြီးစိန်ကိုလက်ဆောင်ရင်းပေးရင်းနေဒေါ်ကြီးစိန်ကျေးဇူးများကြီးတင်ပါတယ်နော်ဒူမာလေးကမလာအားလို့အားနာတဲ့အကြောင်းလေးပြောခိုင်းလိုက်ပါသေးတယ်ရပါတယ်ရှင်နားလေပါတယ်မြီးလေးကလိန်ပါတယ်ကျောင်းမှာကောင်းကောင်းကြိုးစားနော်လင်းလင်းကောင်းဖို့မတက်မီနောက်ဆုံးအချိန်ဖိုးထုတို့ကိုလှည့်ကြည့်ပြီးတော့ကိုဖိုးထုတို့ရေလင်းလင်းပြန်လာမယ်နော်ဟုတ်ပြီလင်းလင်းကိုကြီးတို့စောင့်နေမယ်နော်လင်းလင်းလေးကားပေါ်ကိုတက်သွားလိုက်တယ်ကားကဖြည်းဖြည်းထွက်သွားပြီးခြံဝန်းထဲမှာတိတ်ဆိတ်သွားပါတယ်ဖိုးထုတို့အားလုံးကားပြောက်သွားတဲ့ဒီကြည့်နေကြတယ်ပြန်သွားတဲ့သူကဘလို့နေလဲမသိပေမဲ့ကြံခဲ့တဲ့သူကတော့ခံစားရတယ်ငါတို့လေလင်းလင်းကိုတော့တတိယနေတော့မှာပဲလင်းလင်းနဲ့ငါတို့ရဲ့အမတ်တရားတွေတော့ဒီမှာကြံခဲ့ပြီဖိုးထုကလင်းလင်းဆွဲပေးခဲ့တဲ့ပကြီးပုံထုတ်ကြည့်လိုက်တယ်လင်းလင်းကကျောင်းမှာအရန်တော်မင်းကလေးပဲဖိုးထုတို့အဖွဲ့လေလင်းလင်းကိုလမ်းဆွဲရင်းနဲ့ကြံခဲ့လေတော့တယ်